Thank you, Christina. The charity campaign, yeah. Dudia Miao, item new, John Wajuno, good at my. Saga Rajanaro, or one of item Naku to do UAB or Patamazu Dudia soon in a Dames of your Senza Viroma. Okay, Mandalini, Miba Pidu Ludo, you, Tinagani Piro. Minglawa. Thank you, Christina. The charity campaign, yeah. Dudia Miao, item new, John Wajuno, good at my. Saga Rajanaro, or one of item Naku to do UAB or Patamazu Dudia soon in a Dames of your Senza Viroma. The Pisin Naku, or one of to do where she's agent as an ash, Pubio Miani or Sudokube. ดูไล่ไปแต่ปิสิณนครขึ้นไปแล้วเนาะสอไอ้ปิสิณนี่จองโหจนเราเปลี่ยนจ้ะสมมุติมาอู้ซงตะคู่ก็တော့จนเราโหอ่าปริตตะตะตุยท่าเลยเจ้าสีปิจิกาเลยขึ้นไปอ่าไปท่าได้ตัวก็ตัวเนี่ยปิจิกาเลยตัวมัมมี่มาป่ะเนาะจนมัมมี่ตัวเนี้ยสมมุติว่าอุเปตะเมียนเนี่ยมุจรายขอตัน Facebook page the cover picture my cover photo my don't hire the revolution Facebook ga juna mami da mya so di South America ba ga user ti yak ga den thai pon le juna tabo cha lo di pon le di sa da le yo juna tong lai da ba lo tabo cha le so tu a revolution ma ma evol bo na yang myan ji la yin lov love bo na so chit chin mit da ne revolution wo lo de so ya tabo tet yak de bo na so juna ne yao ဒီညဉ့်ညဉ့်စားလုပ်တယ်မြန်မာပြည်မှာရုပ်ရှင်လူပညာမှာထူးသဖြင့်ပေါ့နော်စလုပ်တဲ့ချိန်မှာကျွန်တော်စိတ်နဲ့တသားတဲ့ထပ်တူကြပေါ့နော် ဒီကျွန်တော်တို့ဒီတိုင်းပြည်ကျွန်တော်တို့လူမျိုးရဲ့လူပညာစင်တန်းတစ်ခုကိုမြင့်တင်ခြင်းနဲ့စိတ်တစ်ခုနဲ့ကျွန်တော်တို့ညှောက်တွန်းခဲ့တယ်ပေါ့နော်အမ်ဆိုတော့ဒါကြောင့်မလို့ဒီ တင်းချားမယ်ဆိုပြီးတော့ကျွန်တော်တို့ဟိုပေါ့ဆုံးဟိုစီစဉ်ထားခဲ့တဲ့ပစ္စည်းပေါ့ဘယ်အိမ်ပြောင်းပြောင်းပေါ့နော်ဘလောက်ငါတို့တက်တည်ကြီးကြီးသွားကြီးသွားဒီဟာလေးတော့တင်းချားမယ်ဆိုပြီးတော့အာစဉ်းစားထားခဲ့ဆိုတော့ဒီပစ္စည်းလေးကိုတော့ဒီကာလမှာတော့ထည့်ပြီးတော့မဲဖောက်တဲ့ထဲမှာထည့်လိုက်ခြင်းအခုဆိုတော့အတိတ်ပဲရှိပါတယ်နော်ကျွန်တော်အားလုံးကျွန်တော်နိုင်ငံသူနိုင်ငံသားအားလုံးဒုက
now and now the bajang tambo yan ta le so ho bo no korea ro hout de vision ni shi ye mission ni ne lou me so bi lo de chei ma di ko phao ni le lan chang ko lou ni le ya ho pritak ka ma mien mu ma ti u
ဟိုပေါ့ရက်တီမှုမပေးဘူးဆိုလဲကျွန်တော်တို့အလုပ်တွေအရာချင်းမှာမဟုတ်ဘူးဆိုတော့ပြောချင်တာကတော့ဟိုပေါ့မှန်တာလုံးနေတဲ့ဘယ်သူမှဟိုပေါ့နော်မမြင်ဘူးဆိုရင်လည်းအကျိုးမရှိနိုင်အဲ့လိုပြောလို့ဟိုပေါ့မှန်တာမလုံးအောင်လို့ပြောဘယ်သူမှမရှိရင်ဘာမလုံးမလုံးတင်ဘူးလို့ပြောတာမဟုတ်ဘူးပေါ့နော်အာလုံးတော့လုံးရမယ်ဒါပေမဲ့လူရဲ့ရက်တီမှုတစ်ခုပေးလိုက်တဲ့အတွက်အတိမတ်တစ်ခုပြုတ်လိုက်တဲ့အတွက်ဒီလမ်းကြောင်းကြီးကပေါက်သွားတယ်။ကျွန်တော်တို့ခုဟိုအစ်တစ်ခုကိုအတူတူကျွန်တော်တီဆောင်းနိုင်ခဲ့တယ်လို့ကျွန်တော်တွေးပါတယ်။ဆိုတော့ဒါကြောင့်မလို့ဒါကျွန်တော်ရဲ့မှတ်တမ်းတစ်ခုပေါ့နော်။မှတ်တမ်းတစ်ခုဆိုတော့အမတန်မှတန်ဖိုးကြီးတယ်ကျွန်တော်တို့အတွက်။ဒါကြောင့်မလို့ဒီပစ္စည်းလေးကိုကျွန်တော်တို့ဒီလိုကာလမှာအာရောင်းချဖို့အတွက်ဆုံးဖြတ်လိုက်ကြပါ။ဆိုတော့ဒီလိုဟိုပေါ့နော်။တက်ဟိုပေါ့အတိမပြူတဲ့ပစ္စည်းနောက်တစ်ခုကတော့ကျွန်တော်တို့မမီဒီလာမသိဘူးပြည်သူအကယ်ဒမီပွဲတုန်းကကျွန်တော်တို့ပြည်သူအကယ်ဒမီစုပင်းတဲ့အချိန်မှာပဲအာပြည်တွင်းပြည်ပပြည်သက်တွေပေါင်းပြီးတော့ဒီရွှေသားအတိနဲ့လောက်ထားတဲ့ရင်ဒိုးလေးပေါ့နော်ရင်ဒိုးလေးနှစ်ခုပေါ့ခရစ်တစ်ခုကျွန်တော်တစ်ခုကိုပြည်သက်ကပဲကျွန်တော်တို့ပေးအပ်ခဲ့ပါတယ်ပြည်သူအကယ်ဒမီပွဲနေမှာပဲဆိုတော့ဒါလေးကလည်းတော်တော်တန်ဖိုးရှိရကျွန်တော်တို့အတွက်ဆိုတော့ဒီနှစ်ခုပြောမယ်ဆိုတော့ငွေသားနဲ့အတွက်မယ်ငွေနဲ့ဖြတ်မယ်ဆိုတော့တန်ဖိုးအလောက်ကြီးတော့ကြီးချင်မှကြီးလိမ့်မယ်ဒါပေမဲ့ဒီဘောပေါ့နော်ပေါင်းစည်းမှုတစ်ခုကျွန်တော်တို့ဒီအစ်တစ်ခုတည်ဆောက်တဲ့အချိန်မှာအလုံးဝိုင်းတည်ဆောက်ခဲ့တဲ့ကျွန်တော်ရရတော့အမှတ်တရပစ္စည်းလည်းဖြစ်တယ်အမှတ်တိုင်လည်းမှတ်တိုင်လို့ပြောလည်းမမှားဘူးပေါ့နော်အဲကြောင့်မလို့အမှတ်တမ်းမှကျွန်တော်တို့အမြန်လို့မြန်လို့ရတယ်တန်ဖိုးထားရပစ္စည်းဖြစ်နေဆိုတော့ဒါလေးကိုကျွန်တော်တို့ဒီအချိန်မှာရောင်းပြီးတော့ရသမျှရန်ပုံငွေတွေကိုအာတိုင်းပြည်အတွက်ပေါ့နော်ဒုက္ခရောက်နေတဲ့သူတွေအကုန်လုံးအတွက်လိုအပ်တဲ့နေရာတွေမှာသုံးဖို့အတွက်အာရောင်းချဖို့ဆုံးဖြတ်ထားပါတယ်ဒါဒုတိယ item ပေါ့နော်အာဒီတစ်ခေါက်ကျွန်တော်တို့ဒုတိယတစ်ချိန်မှာတော့ပထမတစ်ခေါက်ချက်လက်မှတ်ဝယ်လို့ရတဲ့နေရာတွေပို့ပြီးများလာပါပြီ။အဲပထမတစ်ခေါက်ကတော့ကျွန်တော်မှတ်မိသမျှက US ရယ် Singapore Korea ပြီး Thailand လေးနိုင်ငံဟုတ်တယ်။ဟုတ်တယ်။ဒီတစ်ခေါက်တော့ထပ်တိုးလာတာက Malaysia Japan Australia ပြီးတော့ဟောပေါ့မြန်မာဆိုအားလုံးရှင်းနိုင်ငံဖြစ်သွားပြီဆိုတော့များများပို့ပြီးတော့ဝယ်လို့ရအောင်ကျွန်တော်ဘက်ကဟိုစီစဉ်ထားရယ်ဆိုတော့ဒီဗီဒီယိုပြရနဲ့ကြည့်ပြရနဲ့ဘာလို့ရမယ်ဆိုတာသင်သိပါရယ်အာ Zanki Christina Ki page ကိုသွားပြီးတော့ Zanki Christina Ki charity page ကိုသွားပြီးတော့နံပါတ်တွေစပြီးတော့ဝယ်လို့ရပြီပေါ့နော်ဒီဘက်မှာအတင်စောင့်နေကြရယ်ဒီ order တွေနံပါတ်တွေကိုပို့ဖို့အတွက်ဆိုတော့များများအားပေးကြပါမြန်မာများများနံပါတ်တွေဝယ်ပေးခြင်းဖြင့်ပေါ့နော်အာတန်ကြီးကိုကုညီကြပါလို့ကျွန်တော်တောင်းဆိုပါတယ်ခင်ဗျကျေးဇူးများလေးတင်ပါတယ်ဟုတ်ကဲ့မန္တလေးနေမိဘပြည်သူလူထုကြီးကိုဒီနေရာကနေပြီးတော့အဲမိတ်ဆက်ချင်ပါတယ်မအေးမြအောင်ဖြစ်ပါတယ်ကျွန်တော်မန္တလေးတပိတ်တကြွလှူရှားနေတဲ့သူတယောက်ဖြစ်ပါတယ်အမျိုးသမီးတပိတ်တရောတခြားပေါ့နော်လူလူတပိတ်တွေမှာတော့တကြွလှူရှားနေတဲ့သူတယောက်ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့လက်ရှိမန္တလေးဟာကျွန်တော်တို့ဒီတပိတ်လှူရှားနေတဲ့ခေါင်းဆောင်ပိုင်းတွေကျွန်တော်တို့ဖမ်းခံရရဲဆိုတဲ့ကိစ္စတွေဒီမကြသေးခင်ရပဲဖြစ်ခဲ့တယ်ပေါ့နော်ခေါင်းဆောင်ပိုင်းတွေပေါ့ကျွန်တော်တို့အဓိကလှူရှားနေတဲ့သူတွေခေါင်းဆောင်ပိုင်းတွေဖမ်းခံရတယ်သူနဲ့ဆက်ဆက်နေတဲ့သူတွေပြေးလွှားနေရတာမျိုးကိစ္စမျိုးရှိပါတယ်နောက်တစ်ခုတော်လည်ရေးအေယာစုတွေတရားလည်းပါသွားကြတာတွေရှိကြပါတယ်ဒါပေမဲ့ဟိုအားလုံးကတွေ့ကြလိမ့်မယ်။ဟိုဒီလိုမျိုးခေါင်းဆောင်ပိုင်းတွေပါသွားလို့မန္တလေးကပြိုလဲသွားမယ်လို့အားလုံးကတွေးကောင်းတွေးကြလိမ့်မယ်။ဒါပေမဲ့မန္တလေးကပြိုလဲမသွားအောင်ကျွန်တော်ကဘယ်တော့မှမန္တလေးကပြိုလဲသွားမယ်တဲ့မှာမပါဘူး။ကျွန်တော်မန္တလေးဟာကျွန်တော်နိုင်ငံအရေးရှိမယ်ဆိုရင်တောင်မှကျွန်တော်တို့ဟလာခုချိန်ထိလူလူတပိတ်တွေကိုအဆက်မပြတ်လုံနိုင်နေရဲ့တိုင်းထဲမှာပါတယ်ဗျ။ကျွန်တော်မန္တလေးမြို့ထဲမှာပါတယ်။အဲ့တော့မန္တလေးမြို့ကခုချိန်ထိကြောက်ကြားစနစ်နဲ့ရရင်နေရာကနေပြီးတော့လှုပ်ရှားနေစေပဲ။အဲ့တော့မန္တလေးဟာမန္တလေးလူထုကမန္တလေးဟာအင်မတန်မှညီညွတ်ကြတယ်ပြီးခဲ့တဲ့ Silence Ride တုန်းကလည်းမန္တလေးဟာ
ညညကြောင်ပြတ်သားခဲ့ပြီးဖြစ်ပါတယ်အဲ့တော့မန္တလေးကဘယ်တော့မှပြိုလဲမသွားဘူးမန္တလေးကခဏရက်ချင်ရက်တန်သွားမယ်ဒါပေမဲ့တပူကြရင်တပူတက်လာလိမ့်မယ်လူတို့ခေါင်းဆောင်တွေကိုဖမ်းဆီးသွားလိုက်ရုံနဲ့တော်လိုင်းဟာအချိန်ဟုန်ပြတ်မသွားဘူးနောက်ထပ်ခေါင်းဆောင်တွေအများကြီးရှိသေးတယ်အဲ့တော့မန္တလေးဟာဘယ်တော့မှပြိုလဲမသွားဘူးဆိုတော့ဒီနေရာနဲ့ပြီးတော့မန္တလေးနေပြည်သူလူထုကြီးကိုဒီနေရာနဲ့ပြီးတော့တိုက်တွန်းချက်ပါနောက်တစ်ချက်ကကြတော့မန္တလေးနေပြည်သူလူထုအနေနဲ့တော်လိုင်းအင်အားစုတွေကိုရရင်ရတဲ့နေရာကနေပံ့ပိုးမှုတွေလုပ်ပေးကြပါကျွန်တော်တခါတည်းကြားရတာမျိုးရှိတယ်မကျွန်တော်ရဲဘော်တွေဟလာတနေရာမှာခိုးခြင်းနဲ့အောင်းခြင်းနဲ့ဆိုရတာမှာတချို့ကနှင်ထုတ်တဲ့ကိစ္စတွေကျွန်တော်ကြားရတယ်ဟိုအလုရှုပ်တယ်ပေါ့နော်ဘာလို့လာတာလဲဟိုအလုရှုပ်တယ်နှင်ဟိုအိမ်ထဲတောင်ပင်းဝင်နေဆိုတဲ့ကိစ္စတွေကျွန်တော်ကြားရတယ်ကြားရတဲ့ကကျွန်တော်အင်မတန်မကိုတချို့ဟာတွေမှာဝမ်းနည်းမိရပေါ့ဘာလို့လဲဆိုတော့ကျွန်တော်တို့အစုဖွဲ့တစ်ခုရဲ့အတွက်ကျွန်တော်သွားနေတာမဟုတ်ဘူးကျွန်တော်အလုံးလူလူလုံးမြောက်ရတဲ့ကိုကျွန်တော်ကသွားနေကြတဲ့အခါမှာလူတို့ကရရင်ရတဲ့နေရာကနေပြီးတော့ဝင်ကူပေးကြပါအခုတော်လိုင်းအင်အားစုတွေမှာလုပ်နေတဲ့သူတွေဆိုလို့ရှိရင်မိဘပြည်သူလူထုရဲ့ကိုသားသမီးအရွယ်တွေအများကြီးပါတယ်။အင်အားကိုသားကိုသမီးတွေအိမ်ထဲမှာကောက်ကောက်နေနိုင်တဲ့အချိန်မှာတချို့လူတွေကတော်ထဲမှာရရင်ရတဲ့နေရာကနေပြီးတော့စစ်စင်းရဲနဲ့ဟလာဟိုထမင်းကောက်ကောက်မစားရဘဲတိုက်ပွဲဝင်နေတဲ့ရဲဘော်တွေရှိတယ်။မြို့ပေါ်မှာနေစရာတောင်မရှိဘဲပြေးရလွားနေတဲ့အခက်အခဲဒုက္ခရောက်နေတဲ့တော်လိုင်းအင်အားစုတွေအများကြီးရှိတယ်။အဲ့တော့အခုမန်းလေးနေမိဘပြည်သူလူထုကဘာလို့အပ်နေလဲဆိုရင်တော်လိုင်းအင်အားစုတွေကိုစောက်ရှောက်ပေးကြပါ။အခုလက်ရှိကျွန်တော်တို့ရဲဘော်တွေအိမ်လေးလိုအပ်နေတယ်နေဖို့အတွက်ခိုးဖို့အတွက်ကိုနေရာလေးလိုအပ်နေတယ်သူတို့မှာလက်ရှိစစ်ကောင်စီကနေပြီးတော့တောက်လျှောက်လော်ဒေါင်းချပြီးတော့ဖြိုခွင်းနေတဲ့အတွက်ကြောင့်မို့သူတို့အတွက်နေစရာကြီးမရှိပါဘူးအဲ့တော့မိဘပြည်သူလူထုကဘာကူညီပေးရမလဲဆိုနံပါတ်တစ်ချက်ကတော်လိုင်းအင်အားစုတွေကိုရရင်ရတဲ့နေရာကနေပြီးတော့နေစရာကြီးရှာပေးပါခိုးစရာအောင်းစရာကြီးရှာပေးကြပါနောက်တစ်ချက်ကကြာနှုတ်လုံးပေးကြပါကိုယ်ပတ်ဝန်းကျင်မှာလူငယ်စုဖွဲ့ရောက်နေပြီဆိုလို့ရှိရင်ဘယ်ရက်ကဟိုမှာတရင်မပေးနဲ့ဘသူ့ကိုမှဘာမှမပြောနဲ့နှုတ်လုံးပေးတာကကူညီရာရောက်ပါတယ်အဲ့တော့နောက်လုံးပြရကူညီရရောက်တယ်အဲ့တော့အဲ့လိုမျိုးအပြင်ကူညီပေးကြပါနောက်တစ်ချက်ကကြတော့အဲ့စင်းမတိုင်ဘူးပေါ့နော်ဟိုမှာလူငယ်စုဖွဲ့ရောက်နေရယ်ဟိုကိုကိုနေနေရတိုက်ခဲအနည်းတဝိုက်မှာလူငယ်စုဖွဲ့ရောက်နေရဖြစ်ဖြစ်ဒါမှမဟုတ်ကိုတိုက်ခဲမှာပဲရောက်နေရဖြစ်ဖြစ်ကျွန်တော်အဲ့စင်းမတိုင်ပါနဲ့အဓိကဒီကောင်နေရအဲ့စင်းကိုကြည့်ပြီးတော့လေလူငယ်စုဖွဲ့ကြီးလိုက်ပြီးတော့ချီယာခံပြီးတော့ဖမ်းနေရမျိုးရှိရယ်ဗျရှိနေဆိုတော့ကြတော့မိဘပြည်သူလူထုကဒီနေရာမှာမိဘပြည်သူလူထုရဲ့ပတ်ပုံးမှုကအင်မတန်မှကိုအရေးကြီးလာပြီအဲ့တော့ကူညီပေးကြပါကျွန်တော်ဒုက္ခရောက်နေရဲဘော်တွေအများကြီးရှိတယ်မိဘပြည်သူလူထုကအများကြီးကူညီဆောက်ရှောက်ပေးကြပါမိဘပြည်သူလူထုရဲ့ဆောက်ရှောက်မှုတွေကိုရဲဘော်တွေကအခုချိန်မှာလိုအပ်နေပါတယ်ကျွန်တော်တို့မန္တလေးဟာပြိုလဲမသွားဘူးမန္တလေးပြိုလဲမသွားဘူးဆိုလို့ရှိရင်မိဘပြည်သူလူထုကကြံနေတဲ့တော်လိုင်းအင်အားစုတွေအားလုံးရဲ့ပူပေါင်းပါဝင်မှုအားဆိုအင်မတန်မှအရေးပါရဲ့ဆိုတဲ့အကြောင်းဒီနေရာကနေပြီးတော့မေတ္တာရက်ခံကြပါတယ်ကျွန်တော်တို့ရဲ့အရေးတော်ပုံကနိုင်ရောင်တိုက်ကိုတိုက်ရမယ့်တိုက်ပွဲဖြစ်ပါတယ်နိုင်ရမည်မဟုတ်ဘူးနိုင်ရောင်တိုက်ရမယ့်တိုက်ပွဲဖြစ်တယ်ဒါကြောင့်မို့မိဘပြည်သူလူထုရဲ့ပူပေါင်းပါဝင်မှုကအင်မတန်မှကိုအရေးကြီးရဲဆိုတာကိုပြောရင်းနဲ့ကျွန်တော်စကားကိုညှိကုပ်ချုပ်ချက်ပါတယ်။ရေတော်ဝန်ဟာမုတ်ချအောင်ရမည်ကျောက်တဲ့နေကနေပြီးတော့တော်လန်နေကြလို့အခု
ကျွန်တော်တို့ဂျန်ရှိနေပါသေးတယ်အာနာရှင်စနစ်တွေကိုပြတ်သုံးဖို့ဂျန်ရှိနေပါသေးတယ်ဟုတ်တယ်မှန်တယ်ကျွန်တော်တို့ကအန်အယ်ဒီရဲ့ကျွန်တော်တို့
party when yet the got all such the Akuya. Baba hand out we went in Surashi. Baba got a kuro, so no song babi. Baba hand out we went there, Papio Gale Solushi. Chinoro Aloha. Ah, Nashin the Ureo, Chalu Miyabo. A coach of our old Taito made it. May I like the Ajao Chuchayone? Ah, Nashin Yosa Komodobu. The mild Yeti Meso. She says it today, Anna Dane. Chow said it today, Anna Dane. Anna Shinne Baraba Bidole. Anna Shin Yosa de Jenny Gallo. Any queen Yori Jenny to the week. Tonorium Yosa de Yasushi. Anna Shin at the good only Yamakiti. Ayo, Tonoro Ha. Don't you call it Kama? Anna Shin to Ure Makau. Say Anna Yenikulo.
Democracy, yes, you know,